Lavashin, Moliwadane, Salavida Nujam, Uzi Tanagani, Meshla Nasaye, degree in a con and I attained Topia like the ring with Jinaba machine. Gabli Pilabine, Taining a Pitu Navy, Bingla Pilorin, Tain the Dema, Tain to the Nibame. Degree in a tea came and Zagaro, Sakana, Tidazi Tapai, Gatimbine, Champine, Dalmine, Timbine Ruri, near as I say. Sakana, Tidazi Albine, Mandalay Dine Didazi, Magui Dine Didazi, Champine, Melbine, Shibai. ရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့တွင်နေရာကျကျဲကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့တွင်နေရာကွက်ကြားမှုထိချုံရပါမယ်။ရှမ်းရယာနှုံးရှစ်ဆယ်ဖြစ်ပါတယ်။မြမပင်လယ်ပြင်တွင်လိုင်းနေငယ်မှလိုင်းတင်တင်ရှိပါမယ်။လိုင်းမြမမြမကံရုံနဲ့တရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့တွင်သုံးပေမှ၆ပေခန့်ရှိနိုင်ပါတယ်။နောက်နေ့အတွက်ခမ်းမန်းဇကားတော့နေပြီးတော့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်
နေပြည်တော်ရန်ကုန်မြို့မန္တလေးမြို့နယ်ဤတစ်ဝိုက်အတွက်ဒီကနေ့ညနေတီခမ်းမန်းချက်ကတော့နေရာကွက်ကြားမှုတွေချုံရွာနေပါတယ်။ရွာရအောင်60ဖြစ်ပါရှင်။